ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဂီတာကိုဘင်တန်းဆိုတဲ့အိန္ဒိယအချစ်ဟာသဇာတ်လမ်းလေးပဲဖြစ်ပါတယ်။ဇာတ်လမ်းရဲ့အစမှာကားရီယာမောင်းနေရင်ထိုးရက်လိုက်လို့ကားထဲမှာပါတဲ့ကောင်မလေးကဒရိုက်ဘာကိုဘာဖြစ်တာလဲလို့မေးလိုက်ပါတယ်။ဒရိုက်ဘာကလည်းကားပြီးပေါက်သွားလို့ပါလို့ဆိုပါတယ်။ကောင်မလေးကကားထဲမှာဘီးပိုပါလာလို့မေးတော့မပါခဲ့ကြောင်းကားသမားကပြောပါတယ်။ကောင်မလေးလည်းအချိန်မတော်မှကားပြက်လို့ကားသမားကိုအနီးနားမှာကားပြင်ဆိုင်ရှိမလားလို့လိုက်ရှာခိုင်းလိုက်ပါတယ်။ဒီလိုနဲ့ကောင်မလေးလည်းအနီးနားကိုကြည့်လိုက်တဲ့အခါမှာခုံပေါ်မှာထိုင်နေတဲ့ကောင်လေးကိုတွေ့လိုက်လို့အကူအညီတောင်းဖို့လှမ်းခေါ်လိုက်ပါတယ်။ကောင်လေးကလက်ကြည့်တော့ဒီနားမှာကားပြင်ဆိုင်ရှိလားလို့မေးလိုက်တဲ့အခါမှာမင်းရဲ့ကားထဲမှာအရက်ပါလားလို့ပြန်မေးလိုက်ပါတယ်။အရက်လားအရက်မတော့ရရင်မပြောဘူးလားလို့ပြန်မေးလိုက်ပါတယ်။ကောင်လေးကခေါင်းခါပြလိုက်တော့ဝိုင်းစွန်ရောအဆင်ပြေလားဝိုင်းတော့ပါတယ်လို့ဆိုပါတယ်။ကောင်လေးကချက်ချင်းပဲမတည့်ရလိုက်ပြီးအရက်ကျန်းဆိုရင်တောင်အဆင်ပြေနေပါပြီလို့ပြောပြီးကားနားကိုရှောက်လာခဲ့ပါတယ်။ကောင်မလေးလည်းကားတကားကိုဖွင့်လိုက်ပြီးဒီဝိုင်းကငါ့အဖေကငါ့မေမသိအောင်ဖွက်ထားတာအတွက်ပဲတောက်လို့ဆိုပါတယ်။ကောင်လေးကတဝက်လောက်နဲ့အဆင်ပြေဘူးဆိုပြီးကောင်မလေးကိုပြန်ပြောတော့အကုန်လုံးတောက်လိုက်ရင်သူတောက်တယ်လို့ထင်သွားလိမ့်မယ်ဆိုပြီးပြောလိုက်ပါတယ်။ကောင်လေးကလည်းအဲ့ဒါဆိုရင်မတောက်တော့ဘူးသူ့အကြောင်းပဲနားထောင်ပေးပါလို့ပြောလိုက်ပါတယ်။ကောင်မလေးကလည်းမင်းရဲ့ပုံစံကအရက်သမားနဲ့မတူကြောင်းနဲ့အချစ်နာကျနေတာလားလို့ဆိုပြီးအဲ့ဒီကောင်မလေးကဘာတူလဲလို့မေးလိုက်ပါတယ်။ကောင်လေးလည်းပြန်စဉ်းစားရင်းနောက်တစ်ခါမှာတော့မင်းသားဟာသူ့ရဲ့တငယ်ချင်းတစ်ယောက်နဲ့ရုပ်ရှင်ထိုင်ကြည့်နေခဲ့ပြီးတော့မိန်းမတွေကယောက်ျားတွေအပေါ်တိတက်ပုံကိုပြောနေခဲ့ပြီးသူငယ်ချင်းတွေကယောက်ျားတွေဘာလို့အမြဲမိန်းမတွေတိမနေဘူးလို့ဆိုပါတယ်။မင်းသားဟာအထက်တန်းပြအကြောင်းဆရာတစ်ယောက်ပါ။အတန်းထဲမှာကောင်မလေးတစ်ယောက်ကမင်းသားကိုကြွေနေသူပါ။စာသင်နေရင်ထားရီပေးနေလို့မင်းသားလည်းမနေတဲ့မထိုင်တဲ့ဖြစ်နေရပါပြီ။အတန်းပြေးချိန်မှာကောင်မလေးကဆရာဘယ်တော့အိမ်တော်ပြုတ်မလဲလို့မေးလိုက်ပါတယ်။မင်းသားလည်းစာပဲကြိုးစားပြီးမိဘတွေကိုပြောအောင်ထားပြီးမှအိမ်တော်ပြုတ်ဖို့စဉ်းစားပါဆိုပြီးပြောလိုက်ပါတယ်။နောက်ရက်မှာတော့မင်းသားကကားမတိုင်မှာလူတစ်ယောက်ကိုစောင့်နေခဲ့ပါတယ်။ဒီချိန်မှာပဲသူ6လောက်လိုက်နေခဲ့ရတဲ့ကောင်မလေးရောက်လာခဲ့ပါတယ်။မင်းသားလည်းစင်ထားတဲ့အတိုင်းလူချမ်းတွေရောက်လာပြီးကောင်မလေးကိုသူလိုက်နေတဲ့အကြောင်းသိအောင်လုပ်ပါတော့တယ်။ကောင်မလေးလည်းဘာပြောမှမသိပဲအကျက်ရိုက်သွားခဲ့ပါပြီ။ဘာလို့လဲဆိုတော့သူကအိမ်တော်တဲ့တယောက်ဖြစ်နေလို့ပါ။ကောင်မလေးလည်းမင်းသားကိုသူကအိမ်တော်ရှိကြောင်းပြောလိုက်ပါတယ်။မင်းသားလည်းမသိလို့လိုက်မိတာဖြစ်ကြောင်းပြောပြီးတောင်းပန်လိုက်ပါတယ်။ကောင်မလေးလည်းမင်းသားကိုတနာသွားပြီးရှင်ကျမလိုမိန်းကလေးမျိုးကိုသဘောကျတာဆိုရင်တေချာပေါက်ဒီလိုမိန်းကလေးမျိုးရလိုက်မယ်။ရှင်ကံကောင်းပါစေလို့ပြောပြီးမင်္ဂလာဆောင်ရင်သမင်းဖိကြည့်ဖို့ပါပြောလိုက်ပါတယ်။နောက်တစ်ခါမှတော့မင်းသားဟာဖះเจ้าမှာရောက်နေခဲ့ပါတယ်။မထင်မဲ့ပဲတနေရာမှာမီးပူသွားနေတဲ့မင်းသမီးကိုတွေ့လိုက်ပါတော့တယ်။မင်းသားလည်းနောက်ကလိုက်ကြည့်နေရင်သူငယ်ချင်း၃ယောက်နဲ့တိုးပါတယ်။သူငယ်ချင်းများကိုသူကောင်မလေးတစ်ယောက်တွေ့ထားကြောင်းပြောပြလိုက်ပါတော့တယ်။သူငယ်ချင်းတွေကလည်းအိမ်အောင်ရှိမရှိအရင်မေးဖို့နဲ့မဟုတ်ရင်အရင်လို9လလောက်ပတ်လိုက်နေရမယ်ဆိုပြီးရေကြပါတော့တယ်။မင်းသားလည်းချက်ချင်းပဲမင်းသမီးနားကိုသွားလိုက်ပြီးမင်းရဲ့ယောက်ျားနဲ့ကလေးအပြင်မှာစောင့်နေတယ်လို့ပြောလိုက်ပါတယ်။မင်းသမီးလည်းစိတ်ဆိုးပြီးထွက်သွားပါတော့တယ်။မင်းသားလည်းအိမ်တော်မရှိမှန်းသိရလို့အလွန်လေးပြောရီလူမီစေကူးထဲမှာမင်္ဂလာပါပြေပါဆောင်ပလိုက်ပါတော့တယ်။ကောင်မလေးနဲ့တော့တွေ့ပြီးဘယ်မှာတွေ့တာလဲပြီးတော့မင်းသားဆောင်တာတွေကြီးနီးတော်တွေကရောလို့ကားပြတ်တဲ့ကောင်မလေးကမေးလိုက်ပါတယ်။မင်းသားလည်းသူနဲ့ကျွန်တော်ကလမ်းမထက်ရသေးကြောင်းနဲ့အဲ့ဒါတွေကသူစိတ်ကူးရင်ကြည့်တာလို့ဆိုပါတယ်။ကောင်မလေးကလည်းနောက်ထပ်ရောဘာတွေဆက်ဖြစ်လဲလို့မေးတော့မင်းသားကသူ့ညီမမင်္ဂလာဆောင်စစ်တဲ့ဘွဲအတွက်ရွာကိုခီးထွက်ခဲ့တယ်လို့စပြောပါတော့တယ်။လက်တနေရအရောက်မှာကားပေါ်ကိုမင်းသမီးလည်းတက်လာခဲ့ပါတယ်။မင်းသားကမင်းသမီးကိုမြင်တော့သူ့ကုံဘေးကခုံမှာထိုင်ရပါစေဆိုပြီးဖះကိုဆူတောင်းနေခဲ့ပါတယ်။ဆူတောင်းလည်းပြေးခဲ့ပါတယ်။မင်းသားလည်းရင်တွေခုန်ပြီးဘာပြောမှမသိလို့တငယ်ချင်းတွေကိုဖုံးဆက်ပြီးအကြောင်းစုံပြောပြလိုက်ပါတယ်။တငယ်ချင်းတွေကလည်းစေးအေးနဲ့တီတီငိမ့်ငိမ့်စကားပြောဖို့ဆိုပါတယ်။မင်းသားလည်းအရေးစွန်ပြီးနာမည်မေးလိုက်တော့မင်းသမီးကသူ့နာမည်ဂီတာလို့ပြောပါတယ်။ဒီလိုနဲ့ကားနာမဲ့နေရာကိုရောက်တော့မင်းသမီးကတန်းစင်ကန်သွားဖို့အဆင်ပြေမယ်ဆိုလိုက်ခဲ့ပေးဖို့မင်းသားကိုပြောပါတယ်။မင်းသားလည်းအဆင်ပြေကြောင်းပြောပြီးလိုက်ပို့ပါတယ်။ဒီလိုနဲ့ကားလည်းပြန်ထွက်လာခဲ့ပါတယ်။ကားပေါ်မှာခီးသည်တွေအိတ်နေတော့အဖွားတို့တယောက်ကမင်းသားနားကိုရောက်လာပြီးအနောက်ခုံမှာထိုင်ရတာခါးတွေနာလို့နေရာလေးလဲပေးဖို့ပြောပါတယ်။မင်းသားလည်းလဲမပေးနိုင်ကြောင်းကိုအဖွားနဲ့ခြေတင်ပြောနေခဲ့ပါတယ်။မင်းသမီးနိုးလာပြီးဘာဖြစ်တာလဲလို့မေးတော့အဖွားကအနောက်ခုံမှာထိုင်ရတာခါးတွေနာနေကြောင်းပြောလို့သူ့ရဲ့ခုံမှာထိုင်ပါလို့ပြောတာကိုအဖွားကအားနာနေတာလို့မင်းသားကပြောလိုက်ပါတယ်။မင်းသားလည်းစိတ်ဆိုးပြီးနောက်ဆုံးခုံမှာသွားထိုင်လိုက်ရပါတယ်။နောက်တဲ့အချိန်နဲ့ကြာတော့မင်းသမီးကလည်းနောက်ခုံကိုပြောင်းလာခဲ့ပါတယ်။ဘာလို့လဲလို့မေးတော့အဖွားကအရန်ဟောက်တော့အိမ်မရကြောင်းပြောပါတယ်။
ဒီလိုနဲ့မင်းသားလည်းမင်းသမီးနဲ့အတူတူပြန်ထိုင်ရလို့ပြောနေပါတယ်အစဉ်ပြေမယ်ဆိုရင်လဲလို့ရမလားလို့မင်းသားကိုမေးပါတယ်မင်းသားလည်းပြောကြီးရကြောင်းပြောပါတယ်ငွေချင်းတွေကိုဖုန်းခေါ်ပြီးသူဘာဆက်လို့ရမလဲမေးပါတယ်မင်းသူကိုချစ်ရင်ကိုပြီးနန်းလိုက်ဆိုပြီးမူးမူးနဲ့ပြောလိုက်ပါတော့တယ်မင်းသားလည်းဒီလိုလုပ်တာကနီးမမှန်တာကိုသိလို့မလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်ဒါပေမဲ့လည်းအမတ်တဲ့ဓာတ်ပုံရိုက်ဖို့စဉ်းစားမိပြီးဓာတ်ပုံရိုက်နေချိန်မှာပဲကားကဆောင်းလိုက်လို့မတော်တဆနမ်းမိသွားပါတော့တယ်မင်းသမီးလည်းနိုးလာပြီးအချင်းမကောင်းတဲ့ကောင်လို့ပြောကပါရိုက်လိုက်ပါတယ်မင်းသားကလည်းသူကအဲ့လိုလူမျိုးမဟုတ်ကြောင်းရှင်းပြရှာပါတယ်ဒါပေမဲ့လည်းမင်းသမီးကသူဘသူလဲဆိုတာသိသိရမယ်လို့ပြောကအတူကိုဖုံးဆက်ပြီးတိုင်ပါတော့တယ်အကိုပြည်သူကလည်းသူအခုလာခဲ့မယ်ဗမာလဲလို့မေးတော့မင်းသမီးကအကိုလာရမလို့ကြောင်းနဲ့ကားကမနှက်ပြန်ဂျန်ရှင်းမှာခီးဆုံးမှာဖြစ်ကြောင်းဆိုပါတယ်မင်းသားလည်းကားပေါ်ကဆင်းဖို့ကြံပါတယ်ဒါပေမဲ့မင်းသမီးကသူ့လက်ကိုကျိုးထုတ်ထားလိုက်ပါတယ်ဒီချိန်မှာပဲတငယ်ချင်းစီကဖုံးလာပါတော့တယ်မင်းသမီးလည်းဖုံးကိုကိုင်းပြီးနားထောင်ကြည့်တော့တစ်ဖက်ကငမူးကောင်ကအပိုင်နမ်းလိုက်လားဆိုပြီးမေးပါတယ်မင်းသမီးလည်းနေတငယ်ချင်းကိုဖမ်းထားလိုက်ပြီလို့ပြန်ပြောလိုက်ပါတယ်မနက်မှာကားကဂျန်ရှင်းကိုရောက်လာခဲ့ပါပြီစောင့်နေတဲ့ကိုဖြစ်သူနဲ့လူမိုက်တွေကကားပေါ်တက်လာခဲ့ပါတယ်နောက်ဆုံးနိုင်ကုန်းမှာထိုင်နေတဲ့ဂျမစီကိုအမြဲသွားလိုက်ပြီးဟိုကောင်ဘယ်မှာလဲလို့မေးလိုက်ပါတယ်မင်းသားဟာညကအမှန်ကိုခွဲပြီးကားပေါ်ကခုန်ချပြေးသွားကြောင်းပြောပါတယ်မင်းသားလည်းကို693နဲ့ရွာကိုခြေလင်းလျှောက်လာခဲ့ပါတယ်ဒီလိုနဲ့ညီမဖြစ်သူကသူနဲ့စစ်စစ်မဲ့သူကိုမမြင်ဘူးကြောင်းနဲ့အဖေဖြစ်သူလက်ခံလို့မငင်းပဲလက်ခံလိုက်တာဖြစ်ကြောင်းပြောပြနေပါတယ်နောက်ရမှာတော့စစ်သက်ပွဲကိုရောက်လာခဲ့ပါတယ်အဖေဖြစ်သူလည်းမင်းသားကိုရောက်ခွဖြစ်သူနဲ့မိတ်ဆက်ပေးလိုက်ပါတယ်ဒီချိန်မှာပဲမင်းသမီးကလည်းအကိုဖြစ်သူစီကိုရောက်လာခဲ့ပါတယ်အမှန်တော့မင်းသားရဲ့ရောက်ခွဖြစ်သူကသူနှမ်းခဲ့တဲ့မင်းသမီးရဲ့အကိုဖြစ်သူပဲဖြစ်ပါတယ်ဒီလိုနဲ့အဖေဖြစ်သူကသူ့ရဲ့သားကမျိုးကနေတရက်လုံးကားစီးခဲ့ရပြီးကားဂိတ်မှာမစင်ပဲလက်ကွင်းထဲကနေလက်ချောက်ပြီးမနေ့မှရောက်လာတာဖြစ်ကြောင်းကိုမမေးပဲပြောလိုက်ပါတော့တယ်အကိုဖြစ်သူကလည်းမင်းသားကိုမယုံစကားဖြစ်သွားပြီးညီမဖြစ်သူကိုကြည့်လိုက်ပါတယ်မင်းသမီးကလည်းစစ်သက်ပွဲပြတ်မှဆိုလို့သူမဟုတ်ကြောင်းခေါင်းရိုက်လိုက်ပါတယ်မင်းသားလည်းအခုလိုလိမ့်ပြီးကူညီပြီးလို့ကျေးဇူးတင်ကြောင်းပြောရှာပါတယ်စစ်သက်ပွဲမှာအမှတ်တရဓာတ်ပုံရိုက်ဖို့မင်းသားကိုသူ့အဖေကပုံရိုက်ခိုင်းပါတယ်မင်းသားလည်းဓာတ်ပုံဆိုတာဘာလဲလို့ပြန်မေးလိုက်ပါတယ်ဘာလို့လဲဆိုတော့မင်းသမီးကိုအားနာသွားလို့ပါနောက်တစ်ခါမှတော့မင်းသားဂျင်ထော့ပြီးထွက်လာချိန်သူ့ကိုကြိတ်ကြွနေတဲ့အကြောင်းလူလေးကဒီနေ့သူမွေးနေ့ဆိုတာပြောပြီးချောကလက်ကျွေးပါတယ်ဒီညမှာပဲပါတီရှိကြောင်းနဲ့မိဘတွေနဲ့မိတ်ဆက်ပေးဖို့ဆရာကိုလာသေးခြင်းကြောင်းပြောပါတယ်မင်းသားလည်းသူစိတ်မကြည့်လို့မလာနိုင်ကြောင်းပြောပြီးထွက်သွားပါတော့တယ်အဲဒီနေ့ညမှာပဲမင်းသားကစိတ်ငြင်းငြင်းနဲ့ရဲစီတောင်းနေခဲ့ပါတယ်တကယ်ချင်းတွေကလည်းအများကြီးမတော့ဖို့ပြောကြပါတယ်ထိုချိန်မှာပဲဖုန်းလာလို့မင်းသားလည်းဘသူလဲပါကိစ္စလဲဆိုပြီးမေးလိုက်ပါတယ်တစ်ဖက်ကဂီယာဆိုပြီးပြန်ပြောလိုက်တော့မင်းသားလည်းအမှုပါပြေးသွားပါတော့တယ်မင်းသမီးကလည်းမနေ့ကမင်္ဂလာပွဲအတွက်လိုအပ်တဲ့ပစ္စည်းဝယ်ဖို့သူနဲ့မင်းသားကိုတာဝန်ပေးထားကြောင်းပြောပြပြီး9နာရီထိုးလာခေါ်ဖို့ပြောပြီးဖုန်းချလိုက်ပါတယ်မနက်မှာမင်းသားလည်းပြင်းပြင်းပြီးအခန်းထဲကထွက်လာခဲ့ပါတယ်အခန်းအပြင်ရောက်တော့အမြဲသူ့ကိုအကြံပေးတဲ့တငယ်ချင်းကဒီခါလဲကားနဲ့မသွားပဲဆိုင်ကနဲ့သွားရင်ပူစင်ပြေမှာဖြစ်ကြောင်းပြောပြန်ပါတယ်မင်းသားလည်းမင်းကြောင့်ဒလွဲတွေဖြစ်ရတာလို့ပြောပြီးဆင်းလာခဲ့ပါတယ်ကားပေါ်တက်ခါလေးမှာဆိုင်ကယ်ကိုမြင်ပြီးစိတ်ပြောင်းသွားပါတော့တယ်ဒီလိုနဲ့မင်းသားလည်းဆိုင်ကယ်စီးပြီးထွက်လာလိုက်ပါတယ်မင်းသမီးနဲ့နှစ်ယောက်တည်းဆိုင်ကယ်စီးရလို့ပြောနေချိန်စီးပြတ်ပါတယ်ဆိုတာကတော့မော်တော်ဘီကယ်ဖမ်းလို့ဆိုင်ကယ်ပါမရှိတော့တာပါမင်းသမီးလည်းလှုပ်လိုက်တိုင်းဒလွဲတွေဖြစ်နေတဲ့သူ့ကိုစိတ်ဆိုးပါတော့တယ်မင်းသားလည်းချက်ချင်းတငယ်ချင်းကိုဖုန်းဆက်ပြီးကားခေါ်လိုက်ပါတယ်ဒီလိုနဲ့လမ်းတနေရာမှာကားရက်ပြီးမင်းသားလည်းမုံစင်းဝင်နေချိန်မင်းသားရဲ့ဖုန်းကိုမက်ဆေ့တစ်ခုဝင်လာခဲ့ပါတယ်မင်းသမီးလည်းဖုန်းကိုယူပြီးဖွင့်ကြည့်လိုက်တော့မင်းသားကိုကြွနေတဲ့ကောင်မလေးကပို့လိုက်တဲ့ဗီဒီယိုတစ်ခုပါမင်းသမီးလည်းမင်းသားကိုအထင်ထက်လွဲပြန်ပါတော့တယ်မင်းသားကားပေါ်ပြန်ရောက်ချိန်မှာရှင့်လိုလူမျိုးနဲ့အမျိုးတွေအမှရှက်ဖို့ကောင်းကြောင်းပြောပြီးဖုန်းကိုကြည့်ခိုင်းလိုက်ပါတယ်မင်းသားလည်းကြည့်ပြီးလန့်သွားခဲ့ပါတယ်မင်းသမီးလည်းရှင့်တယောက်ထဲလိုက်တမိသားစုလုံးဒီလိုပဲလားလို့ပြောလိုက်ပါတယ်မင်းသားလည်းသူ့ကိုပြောလို့ရတယ်မိသားစုကိုမထိနဲ့လို့ပြောပြီးကားပေါ်ကဆင်းခိုင်းလိုက်ပါတော့တယ်မင်းသမီးလည်းကားပေါ်ကဆင်းသွားပါတယ်ဒီချိန်မှာပဲရောက်ပါစီကဖုန်းလာပြီးသူဒီမျိုးကိုရောက်နေကြောင်းနဲ့ဘတ်ကားပေါ်ကကိစ္စကိုဖြေရှင်းဖို့မင်းသားကိုလည်းကူညီဖို့ပြောပါတယ်မင်းသားလည်းချက်ချင်းပဲမင်းသမီးအဆောင်ကိုတငယ်ချင်းနေနဲ့သွားပြီးအကျိုးအကြောင်းပြောပြပြီးအကူအညီတောင်းရပါတော့မနေ့မှမင်းသားနဲ့မင်းသမီးကအကိုဖြစ်သူစီရောက်လာခဲ့ကြပါတယ်အကိုဖြစ်သူကရဲမှုကိုပါခေါ်ထားတော့မင်းသားမှကြောက်လူတွေတုံနေခဲ့ပါပြီရဲမှုကညီမကိုနှောက်ရက်တဲ့ကောင်ကအသက်ဘယ်ရွယ်လောက်ရှိမလဲလို့မေးလိုက်တော့မင်းသမီးကလည်းမင်းသားကိုအသက်ဘယ်လောက်လဲလို့လှမ်းမေးလိုက်ပါတယ်
မင်းသားကလည်းအံ့ဩတဲ့မျက်လုံးနဲ့မင်းသမီးကိုကြည့်ပြီး25လို့ပြန်ပြောလိုက်ပါတယ်မင်းသမီးလည်းသူ့အရွယ်လောက်ပဲလို့ရဲမှုကိုပြောလိုက်တော့ရဲမှုနဲ့အကိုဖြစ်သူလည်းအခန်းထဲကထွက်သွားပါတော့တယ်မင်းသားလည်းသူ့ကိုတနာဖို့မင်းသမီးကိုပြောပြီးအပြင်ထွက်လာခဲ့ကြပါတယ်တစ်ဖက်မှာလည်း25ရက်နေ့ကကားပေါ်မှာပါတဲ့လူစင်းကိုရဲမှုနဲ့အကိုဖြစ်သူတို့ကစစ်နေကြပါပြီမင်းသမီးကိုရဲစခန်းကိုလာဖို့နဲ့ဘီကြီးကိုပါခေါ်လာဖို့အကိုဖြစ်သူကပြောလိုက်ပါတယ်ဒီလိုနဲ့ရဲစခန်းကိုရောက်တဲ့အခါမှာတော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်မင်းသားမှာမျက်လုံးပြူးသွားခဲ့ပါတယ်ဘာလို့လဲဆိုတော့ဖမ်းပြီးစစ်မေးခံနေရတာကသူ့သူငယ်ချင်းဖြစ်နေလို့ပါထိုနေ့ကကားလက်မှတ်ကိုမင်းသားနာမည်နဲ့မဖြစ်ပဲသူ့နာမည်နဲ့ဖြတ်ပြီးအလုတ်2ရက်နာခဲ့တာကြောင့်ဖြစ်ပါတယ်သူငယ်ချင်းဖြစ်သူကလည်းသူတို့တာမို့ကြောင်းနဲ့သူ့သူငယ်ချင်းအတွက်လက်မှတ်ဖြတ်ပေးခဲ့ကြောင်းဆိုပါတယ်ဒါပေမဲ့လည်းရိုက်နေလို့ဘာမှမပြောနိုင်ခဲ့ပါဘူးမင်းသမီးကလည်းအရိုက်ခံနေရတာရှင်းတငယ်ချင်းမဟုတ်ဘူးလားလို့ပြောလိုက်ပါတယ်မင်းသားလည်းမကြည့်ရတော့ပဲအကုန်ရက်လိုက်ဆိုပြီးអော်လိုက်ပါတယ်ရောက်ပါထိုင်နေဒီကောင်ကိုဘလို့ကန်ရရမလဲဆိုတာကျွန်တော်သိတယ်လို့ပြောပြီးတငယ်ချင်းဖြစ်သူအနားကိုသွားပြီးမင်းကရင်းကြီးကြီးပဲမေးမယ်မင်းတငယ်ချင်းကဘသူလဲဆိုပြီးပါးရီရိုက်ပါတော့တယ်ရိုင်းနေရင်လည်းမင်းတင်ရင်တော့ငါနာမည်ကိုမပြောပါနဲ့လို့တိုးတိုးလေးတောင်းပန်ရှာပါတယ်အဲ့ရမှာမင်းသားကညီမဖြစ်သူစီကိုဖုံးသွဲပြီးရောက်ပါဖြစ်သူကိုဖုံးဝေါ်ခိုင်းပါတော့တယ်မင်းသားလည်းရောက်ပါဖြစ်သူကိုဖုံးပေးလိုက်ပါတယ်သူလည်းရောက်ပါကိုညီမဖြစ်သူကပြန်ခေါ်တော့မယ်ဆိုပြီးအားရပါရထမင်းစားပြီးပျော်နေပါတယ်ဒါပေမဲ့လည်းမှန်းချက်တဲ့နဲ့ထွက်ကမကိုက်တော့ပါဘူးဘာလို့လဲဆိုတော့ညီမဖြစ်သူကပါရောက်မကိုနှောက်ရက်တဲ့မျိုးမစစ်ကောင်ကိုမိမပြန်လာလို့ပြောလိုက်တာကြောင့်ပါဟောတခါမှတော့မင်းသားနဲ့မင်းသမီးကဖိတ်တာသွားပူနေခဲ့ပါတယ်မင်းသားကကားပေါ်မှာကြံခဲ့ပြီးမင်းသမီးလည်းဖိတ်တာသွားပေးပါတယ်စကားပြောနေရင်ကောင်မလေးတယောက်ကိုတွေ့လိုက်လို့အဲ့ဒါဘသူလဲလို့မေးတော့အင်ရှင်တော်ကြီးကသူသမီးပါဆိုပြီးပြောပါတယ်မင်းသမီးလည်းသူ့ရဲ့မကောင်းတဲ့ဗီဒီယိုကိုကြည့်ရကြောင်းပြောပြပါတယ်အတော်ကြီးကလည်းသူလည်းကြည့်လိုက်ရကြောင်းနဲ့လာပြောတဲ့သူကမင်းသားဖြစ်ကြောင်းရှင်းပြပါတယ်သူကမိန်းကလေးတယောက်ပေါ်ရုံမာတဲ့စိတ်မရှိကြောင်းနဲ့ဖြစ်နိုင်ရင်သူသမီးနဲ့ပါပေးသားခြင်းကြောင်းပြောပါတယ်အတော်ကြီးရဲ့သမီးကမင်းသားကိုကြိတ်ကျွေနေတဲ့အတန်းတွေကကောင်မလေးပါမင်းသမီးလည်းအဖြစ်မှန်ကိုသိလိုက်ရတော့မင်းသားကိုနားလဲသွားပြီးအချစ်စိတ်တွေပါရုပ်ဖိတ်လာပါတော့တယ်မင်းသမီးလည်းစိတ်ကူးတွေကြည့်ပြီးဘယ်နေရာကြည့်ကြည့်မင်းသားကိုပဲမြင်နေတဲ့အထိဖြစ်သွားပါတော့တယ်မင်းသမီးလည်းသူ့ကိုစီသွားပြီးသူတို့မျိုးကိုပဲပြန်ဖို့နဲ့သူ့ကြောင့်ဒီကိစ္စဖြစ်ခဲ့လို့စိတ်မကောင်းကြောင်းကိုပြောလိုက်ပါတယ်အကိုဖြစ်သူကလည်းလက်ခံခဲ့ပါတယ်မင်းသမီးလည်းညာတွင်ချင်းမင်းသားစီကိုသွားပြီးအကိုဖြစ်သူကိုဖျောင်းပြပြီးကြောင်းနဲ့မျိုးကိုပြန်ဖို့ကိုပါပြောလိုက်ပါတယ်မင်းသားလည်းအယမ်းပျော်သွားခဲ့ပါတယ်ဟေးဂုံယူပါရဲ့ဘီဂျေဘာတွေ့လဲလို့မင်းသားကမေးလိုက်တော့ကောင်မလေးကနင်းကိုချစ်နေပြီလေလို့ကားပြက်တဲ့ကောင်မလေးကပြောလိုက်ပါတယ်နောက်တစ်ခါမှတော့မင်းသမီးရဲ့အဖိုးကနှလုံးဖောက်လို့စေုံတက်နေရပါတယ်အဖိုးနဲ့အဖွားကလည်းသူတို့မသိခင်မင်းနှစ်ယောက်လုံးအိမ်တော်ပြူတာကိုမြင်ကျင်တယ်လို့ဆိုပါတယ်မင်းသမီးကိုအကိုဖြစ်သူနဲ့အတူတူမင်္ဂလာဆောင်မှုပြောပါတယ်တင်တော်မဲ့သူကိုစဉ်းစားကြတော့အကိုဖြစ်သူကဘီဂျေနဲ့ဆိုအဆင်ပြေမယ်လို့ပြောလိုက်ပါတယ်မင်းသမီးကလည်းရေငတ်တုံးရေရင်းနဲ့ကြာဖြစ်သွားခဲ့ပါတယ်နောက်နေ့မှာတော့မင်းသမီးကမင်းသားကိုအဲ့ဒီအကြောင်းပြောကြပြီးပျော်လားလို့မေးလိုက်ပါတယ်မင်းသားကလည်းသူလိုချင်တဲ့မိန်းမမျိုးကအမေနဲ့တူတဲ့မိန်းမမျိုးလို့ဆိုပါတယ်လိုမတော့တဲ့လူတို့မျိုးမလို့ချင်ကြောင်းပြောပြီးညင်လိုက်ပါတော့တယ်ဒီလိုနဲ့မင်းသမီးလည်းအိမ်ကအဖွားကိုပြောပြလိုက်ပါတယ်အဖွားကြီးကလည်းဒီလိုကောင်ကညင်ရမလားဆိုပြီးအတိဖြစ်သေးတဲ့သားနဲ့ပေးစားဖို့စီစဉ်ပါတော့တယ်နောက်ရက်မှာတော့အမေရိကကပြန်လာတဲ့ဦးချောင်းကြားရောက်လာပါတယ်အိမ်ထဲကလူတွေနဲ့မာလီပါမကျန်အယူသေးပေးနေပါတော့တယ်ဒီလိုနဲ့မင်္ဂလာအကျိုးပြင်ဆင်ချိန်မှာလည်းမင်းသားနဲ့မင်းသမီးတို့ကစကားမပြောကြတော့ပါဘူးအဖွားဖြစ်သူကလည်းမင်းသားကိုမကြည့်ပါဘူးမင်းသားကကားပေါ်ကကိစ္စကိုဆက်ဖုံးမကွယ်ထားတင်ကြောင်းနဲ့သူစိတ်မလုံးဘူးလို့ပြောကတငယ်ချင်းတွေတားနေတဲ့ကြားကအကိုဖြစ်သူစီကိုသွားပါတော့တယ်မင်းသားလည်းရောက်ဝဖြစ်သူစီရောက်တော့ဘီဂျေဘာပြောမလို့လဲလို့မေးပါတယ်ဒီသားအိမ်တော်ဘက်အတွက်ကျွန်တော်ကိုရွေးလိုက်တာအကိုဆိုတာကိုအဖွားပြောလို့သိရကြောင်းပြောပါတယ်ကိုဖြစ်သူကလည်းမင်းကလူတော်လူကောင်းလေးပါဒါပေမဲ့မင်းကိုအရင်မမေ့ခဲ့လိုက်မိဘူးလို့ဆိုပါတယ်မင်းသားလည်းကားပေါ်မှာနှောက်ရက်တဲ့လူကသူဖြစ်ကြောင်းပြောပြလိုက်ပါတော့တယ်အဲ့ဒီကိစ္စကိုညီမလေးပြောလို့သိနေပြီးသားလို့ဆိုပါတယ်အဲ့ဒီနေ့ကညီမလေးသူစီကိုလာပြီးအဖြစ်ဖြစ်အားလုံးကိုပြောပြတာလို့ဆိုပါတယ်ပြီးတော့မင်းကိုသူချစ်မိနေပြီဆိုတာရဲ့အိမ်နောက်ဘက်အဖြစ်ရွေးချယ်ရင်သူပြောရမှာဖြစ်ကြောင်းကိုရောပေါ့မင်းသားလည်းချက်ချင်းပဲမင်းသမီးစီကိုတွားပါတော့တယ်ဦးကြောင့်ကြားတဲ့မင်းသမီးထိုင်နေလို့ပြောစရာရှိတယ်လို့ပြောပြီးအပြင်ကိုခေါ်ပါတယ်သူ့ကိုအရင်ချင်းမှမသိခဲ့လို့ငင်းခဲ့မိတာပါလို့ပြောပြီးတောင်းပန်ရှာပါတယ်မင်းသမီးကလည်းရှင်ကကျမကိုခြေထောက်နဲ့ကန်ထုတ်ခဲ့တဲ့အတ္တသမားအယူကောင်လို့ပြောပြီးထွက်သွားပါတော့တယ်ဟုတ်တယ်မယောကဝိုင်းတဝက်နဲ့အလို့ဖြစ်မှာမဟုတ်ဘူးအကုန်တော့လိုက်ငါ့ဘီကိုငါကြံပန်မိလေနေမယ်လို့ကောင်မလေးကဆိုပါတယ်
မင်းသားကလည်းနောက်တစ်နာရီလောက်နေသူလက်ထက်တော့မယ်ဘာလို့ရမှန်းမသိဘူးလို့ပြောတော့ကောင်းပြီအကြံတစ်ခုပေးမယ်ဆိုပြီးပြောလိုက်ပါတဲ့ဝါကောင်းလိုက်တဲ့အကြံသူတို့တွေအားလုံးကျေရီလာတွေမြင်သွားစေရမယ်လို့ပြောပြီးထွက်သွားပါတော့တဲ့မင်းသားလည်းဒေါရတကြီးနဲ့မင်္ဂလာဆောင်နဲ့ဝင်လာပြီးသူတို့သားသူသမီးတွေရှေ့မှာရက်လိုက်ပါတဲ့အားလုံးကိုတိတ်ဖို့ပြောပြီးရောက်ဝဖြစ်သူကိုထားခိုင်းပါတဲ့ရောက်ဝဖြစ်သူကလည်းမတက်ရက်လိုက်တော့ဘာမပြောညာမပြောခြေထောက်ကိုဖက်ပြီးညီမဖြစ်သူနဲ့ပေးသားဖို့ပြောပါတော့တဲ့အခုညီမနဲ့မပေးသားမချင်းမထားဘူးဆိုပြီးခလေးဆိုကြီးလုံးနေရှာပါတယ်။ဦးချောင်ကြလည်းဒီလိုအယူတွေနဲ့မပတ်သက်ချင်ဘူးလို့ပြောပြီးထွက်သွားပါတော့တယ်။မင်းသမီးလည်းကိုဖြစ်သူကိုကြည်ပြီးပေးလိုက်လို့ကောင်းချလိုက်ပါတယ်။အင်းသားလည်းမင်းသမီးကိုချစ်သူတင်ပါတယ်လို့ပြောလိုက်ပါတော့တယ်။ကားပြက်နေတဲ့ကောင်မလေးပေးလိုက်တဲ့အကြံကတော့တဲတဲချောက်သွားပြီးခြေထောက်ကိုဖတ်ထားပြီးရင်သူ့ညီမနဲ့မပေးသားမချင်းလုံးဝပြန်မလွတ်နဲ့ဆိုတာပဲဖြစ်ပါတယ်ခင်ဗျာ။နားထောင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။